ပရိတ်သများအားလုံးပဲမင်္ဂလာပါရှင့်။အာခွေသွေး channel အနေနဲ့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှာပရိတ်သတွေအတွက်တက်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့မြန်မာနိုင်ငံမှာပထမဆုံးခွဲစိတ်သားဖွာခြင်းကိုစတင်ခဲ့သူဆိုတဲ့အကြောင်းအရာလေးကိုတက်ဆက်ပေးခြင်းပါပဲရှင့်။ဒါဆိုရင်တော့ဒီကနေ့တက်ဆက်ပေးမယ့်အကြောင်းကိုစတင်လိုက်ရအောင်။မင်္ဂလာပါချစ်ပရိတ်သကြီးတို့ရှင့်။ရှေးခါကမြန်မာပြည်မှာကုဝယ်ဆောင်မိခင်လောင်းတွေကိုမွေးဖွားရာမှာ အရှလာတဲ့ဝန်ဆဲတရီကူတာအာဂူအားထပြရပါရခိမီခွဲစိတ်ပညာရှက်တွင်လည်းကိုလိုနီခေဦးကာလမှာမြန်မာပြည်သူရောက်ရှိလာပါရမြန်မာနိုင်ငံမှာကိုဝင်းဆာမီကင်လောင်မျိုးကိုတအိမ်ခွဲ၍မွေးဖွားနေစနစ်ကိုစတင်ချင်းတုံခဲ့သူကတော့မိရရဲ့တဲ့တာဖွာရှော့ကအထုကူဆရာဝန်ကြီးတရီပြန်ကြီးဒေါက်တာဒော်ယင်မီဖြစ်ပါရ ကမြေခွဲဆိုင်မွေးဖွားနေစတဲ့ကြောင်းကိုဝင်းဆောင်မိခင်တော်များအသက်ပေးရနေမှာကဲဝင်း young တိုင်းသားမကနခက်ပညာကိုရွှွန်ကြည်သူများအဖို့အလို့ရှိတဲ့အချိန်အတိတ်ကြကိုမွေးဖွားလာနိုင်ခဲ့ပါတယ်ထိုကိထိုအခါကအမျိုးသမီးဆရာဝန်အလွန်ရှားပါလာပါတယ်ပထမအစဆေးတန်းနယ်မှာအမျိုးသမီးအနေငယ်ပါဝင်တော့လဲအကြောင်းမျိုးမျိုးကြောင့်တန်းပင်ဆုပ်အောင်လို့မတက်နိုင်ခဲ့ကြခြင်း စတုခင်မပေါ်ထလာခဲ့တဲ့ဒေါက်တာဒေါ်မေစုကိုပထမဆုံးအမျိုးသမီးဆရာဝန်အဖြစ်အသိမက်ပြကြပြီးဒေါက်တာဒေါ်စောဆာကိုပထမဆုံးခွဲစိတ်ပါရဂူဘွဲ့အဖြစ်နဲ့တက်မှတ်ကြပါရစေ။ဒေါက်တာဒေါ်ယမေကတော့ဆေးပညာဘက်တွင်အစမြင့်ဆုံးဘွဲ့သုံးထပ်ကွမ်းကိုဆွခုနိုင်ခဲ့သူအဖြစ်ဆေးလောကကအသိမက်ပြကြပါတယ်။ဒေါ်ယမေသည်1900ပြည့်နှစ်ပဝပြည့်မျိုးသူဖြစ်ပြီးဖခင်ကခရဝင်းဥကြဖြစ်ပါတဲ့ 1916ခုနှစ်မှာ College Scholarship စုကိုရခဲ့ပြီးနောက်အိန္ဒိယနိုင်ငံမှာတွားရောက်ပြီးတော့ပညာဆီပူခဲ့ပါရတယ်။1925ခုနှစ်မှာကလကတားတက္ကသိုလ်ကနေ MBBS ဘွဲ့ကိုရရှိခဲ့ပါရတယ်။ဆက်လက်ပညာဆီပူခဲ့ရာ1962ခုနှစ်မှာလန်ဒန်က LCM MRCS ဘွဲ့1929ခုနှစ်မှာ FRCP MCIT ဘွဲ့ကို အေဒင်ဘရော့တက္ကတူကရရှိခဲ့ပြီး1955ခုနှစ်မှာ FRCS ဘွဲ့ကိုအေဒင်ဘရော့တက္ကတူကရရှိခဲ့ပြန်တယ်။ဆေးကုသခြင်းပညာတမားတော်ဘွဲ့ခွဲစိတ်ကုသခြင်းပညာဘွဲ့နဲ့သားဘွဲ့မီးရဲပညာဘွဲ့တို့အမြင့်ဆုံး၃ဘွဲ့ကိုရရှိခဲ့ပြန်ရထိုခေတ်အခါကမြန်မာဝန်သာမကကမ္ဘာကျွမ်းပါပါထိုတို့ထူးချွန်လာသူရှာပါလာပါတယ်။ထို့နောက်ဂျမကာနာဆေးရုံက different ဆေးရုံမှလက်ထောက်ဆေးရုံအဖြစ်နဲ့တာဝန်ထမ်းဆောင်ခဲ့ပါတယ်။ တော်လိုက်အစိုးရတက်လာပြီးနောက်ရင်းစေယုံကိုဗဟုသားဘွားမြည့်ဆေယုံလို့ပြောင်းလဲခေါ်စုခဲ့ပါတယ်။ဒေါက်တာဒိုယမေကအမျိုးသမီးဆေယုံအားတာဝန်ယူဖွင့်လှစ်ပြီးနောက်ဒုဗိုလ်မှူးကြီးရတို့ဆေယုံအုပ်ရှားတို့မြည့်ရနဲ့တာဘွားအထုကဆရာဝန်ကြီးရှာတို့နဲ့တွဲဖက်တင်ကြပြီးတွဲဖက်ပါမောက်ခပါမောက်ခရှာတို့တွေကိုထမ်းဆောင်ခဲ့ပါတယ်။ဒေါက်တာဒိုယမေကသူတင်ကြလာခဲ့သမျှကိုမြန်မာပြည်မှာအသုံးချခဲ့ပါတယ်။ဆေယုံနဲ့တာဝန်ထမ်းဆောင်ရှင်တအိမ်ခွဲွေးကလေးမွေးဖွားနေဆနစ်ကိုမြန်မာနိုင်ငံတွင်စတင်ကျင်းသောခဲ့ပါတယ်။ ကေမွန်ဖြစ်သူဒေါက်တာမင်းစိန်နဲ့တွေ့ဖက်ပြီးတော့ဆေးပညာလောကတွတ်ထက်ရှိဆွတ်ဆက်တမန်းစူးစားခဲ့ပါတယ်။ရခိုင်ကမိဖွာရမှာအရက်လက်တဲ့ဝမ်းဆွဲတဲ့လူနဲ့မွေးဖွာခဲ့ကြပြီးတော့နေစနစ်မှန်မှန်နဲ့အခါမေ့ငယ်လောက်နဲ့ခလေးမှလည်းအသက်နဲ့ကြုံတွေ့ရပါဗျာ။ဒေါက်တာဒေါ်ယမင်းနဲ့ဆရာဝန်ကြီးများရဲ့ဂျိုပန်မှုကြောင့်တားဖွာနဲ့မိရက်တနန်းကြောင့်ပေါပလာပိနောက်ထိုးပါတာရက်တွင်သည်။အောင်မြင်သူအမြောက်များကိုမွေးထုတ်နိုင်ခဲ့ပါတယ်။ ဒေါက်တာဒေါ်ရီမေကတာဝန်ထမ်းဆောင်နေရင်ပဲဆေးပညာရည်တူကိုပုံမတိုးတက်အောင်လိလာခြင်းနိုင်ငံတကာဆွေနွေးပွဲတွေမှာတရောက်ဆွေးနွေးခြင်းသူတိတနာဆိုင်ရန်ညှို့စုခြင်းနေ့ကိုလှောက်ဆောင်ခဲ့ပါတယ်ထို့သို့ဆက်စပ်တမန်လှောက်ဆောင်မှုတွေကြောင်းနိုင်ငံတော်ကဒေါက်တာဒေါ်ရီမေနဲ့ခင်မွန်းဖြစ်သူဒေါက်တာမင်းစိန်တို့ကိုတတိယပြန်စီပွဲများကိုပြည့်ရခဲ့ပါတယ်1949ခုနှစ်မှာဗဟုအမျိုးသမီးစင်ရုပ်အုပ်ကြီးအဖြစ်ကနေအငိမ့်စားရှုခဲ့တော်လဲပညာလူလားသူတပည့်တွေအတွက်သင်ကြားပေးခြင်းတွေ တွေ့ဒေသနာလုပ်ငန်းတွေကိုလွတ်ဆောင်ပြည့်စုံမှုကိုအဆက်မပြတ်ပြုလုပ်ခဲ့ပါတယ်။ထွက်ပြင်ဝမ်းကိုက်ပိုးကြောက်တင်းအတွင်းကအဖြူစင်းစင်းတွေ့ဒနာစာရန်ကိုလည်းပြသခဲ့ပါတယ်။ဒေါက်တာဂျော်ရှင်မေရဲ့အကြောင်းကိုဒေါက်တာမောင်မောင်ညိုကသူ့ရဲ့ဆောင်းပါးတစ်ပုဒ်မှာအောက်ပါအတိုင်းရှင်းတာပြုပါတယ်။တာဖွားမရဲ့ပညာမှာဆွေးလည်းလဲရန်ကုန် different စေယုံကနာမည်ကျော်ပေါမောက်ခဒေါက်တာဂျော်ယင်မေရဲ့အမေကလန်ဒန်မှာဟိုလိတကြော 1966ခုနှစ်စာရေးသူလန်ဒန်ရောက်ဆတော်ဝင်အခမဲ့စေချောင်းရဲ့ဘွယ်နှင်းတဲ့ပင်တော်တက်ရာပေါမောက်ခတူကမင်းကရန်ကုန်ကလားဒေါက်တာရှီမေရှီတေလားရင်မရသူစီယုံမလွတ်သွားတာသူ့ရဲ့နာမည်နဲ့ယောဂါတစ်ခုတောင်ရှိရလို့ပြောပါရတယ်သူ့ယောဂါမှာအမီဘာယောနီယောင်ယောဂါဖြစ်ပါတယ်ဒေါက်တာဒိုယမေသည်1988ခုနှစ်စက်တင်ဘာလ29ရက်နေ့မှာရန်ကုန်မြို့မှာပြေလွန်ခဲ့ပါတယ်မြန်မာအမျိုးသမီးဆရာဝန်ရှားပါလာတဲ့ခေတ်မှာအနောက်နိုင်ငံကခေတ်မီဆေးပညာရပ်တွေကိုဒုက္ခခံတည်ယူခဲ့ပြီးတော့တမ်းပြီးအတွက် စွန်းစွန်းတမန်အတုံးချခဲ့တဲ့ဒေါက်တာထွေမေအောင်ကိုဝင်းဆောင်မျိုးခွဲစိတ်မှုပြုလုပ်တဲ့အခါတိုင်းဂျေဆုတင်နေရတော့မှလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်ပြည်သက်ရရဲ့တွေ့ဒီကနေ့ဆက်ပေးခဲ့ရတဲ့အကြောင်းအရာလေးကတော့မြန်မာနိုင်ငံမှာပထမဆုံးခွဲစိတ်တာဖွားခြင်းကိုစတင်ခဲ့တဲ့အတွက်အကြောင်းကိုဆက်ပေးခဲ့ရတာလည်းဖြစ်ပါတယ်။နောက်ထပ်လည်းဆက်ပေးဖို့ကြေရှိတဲ့အကြောင်းကျမတို့ရဲ့ channel လေးကို subscribe ပြလုပ်ပြီးတော့ဆောင်ရွက်ဂျေဆုအားပေးနှဆင်လို့ရပါပါရှင်။နောက်ဆက်အားပေးကြတဲ့ပြည်သက်များအလုံးကိုလည်းဂျေဆုထူးပဲတရှိပါပါတယ်။